two, three. Samsung မြန်မာဟာမြန်မာနိုင်ငံကကွန်ပျူတာကျောင်းသားကျောင်းသူတွေအတွက် Samsung Tech Institute Mobile Application Training သင်တန်းကိုနှစ်စဉ်ထွက်လည်ခဲ့တာဖြစ်ပြီးစက်တင်ဘာလ29ရက်နေ့မှာတော့9နှစ်မြောက်သင်တန်းကိုရန်ကုန်ကွန်ပျူတာတက္ကသိုလ်မှာဖွင့်လှစ်ခဲ့ပါတယ်။ကွန်ပျူတာကျောင်းသားကျောင်းသူတွေထက်ကထူးထွန်တဲ့ကျောင်းသားကျောင်းသူ15ယောက်ကိုရွေးချယ်ပြီးနလကြသင်ကြားပေးတဲ့ Mobile Application Training ကနေအခုဆိုရင်ကျောင်းသားကျောင်းသူပေါင်း900ကျော်ကိုသင်တန်းပို့ချခဲ့ပြီဖြစ်ပါတယ်။ဒါဟာ Samsung အနေနဲ့ Mobile ဤပညာနဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာ application ကောင်းတွေထွက်ပေါ်လာစေဖို့ရည်ရွယ်နေတာဖြစ်ပါတယ်။အဓိကဒီဖွင့်လှစ်ရည်ရွယ်ချက်ကတော့မြန်မာနိုင်ငံမှာရှိတဲ့ဒီကျောင်းသားလူငယ်တွေကိုဒီ Mobile application နဲ့ပတ်သက်ပြီးတော့သူတို့ဘယ်လိုမျိုးစိတ်ဝင်စားမှုတွေရှိတယ်လဲ။နောက်တစ်ခုကကျွန်တော်တို့ကျောင်းနေမှာတက္ကသိုလ်တွေမှာတော့ဒီ Mobile application သင်တန်းဟောတော့ subject ကိုကျွန်တော်တို့ကသင်ကြားပေးရတယ်။ဒါပေမဲ့သူတို့အချိန်ကာလအတိုင်းအတာတစ်ခုထိပဲသင်ကြားပေးနိုင်တယ်။အဲ့တော့ Samsung ကဒီကျောင်းပိတ်ရက်မှာဒီကလေးတွေစိတ်ဝင်စားတဲ့ဒီ Mobile applicationဒီဆွဲနေကျွန်တော်ကအခြေခံရောအစင်မြောကျွန်တော်ကပူရက်ပြီးတော့သင်ကြားပေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့အဓိကရွေးချက်ကတော့နောက်တစ်ခုကကျွန်တော်တို့ဒီမြန်မာနိုင်ငံမှာမြန်မာလူငယ်တွေထွန်းတဲ့ application တွေကျွန်တော်ပို့ပြီးတော့ပေါ်လာစေချင်တယ်မြန်မာလူငယ်တွေကဒီမြန်မာလူမှုအဖွဲ့အစည်းအတွက်အကျိုးရှိတဲ့ application တွေကိုရေးဆွဲစေချင်တယ်ဒါကြောင့်ဖွင့်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရှိတယ်အဲ့တော့သူတို့ကဘယ်လိုမျိုး application တွေအဓိကရေးဆွဲလဲဆိုတော့သူတို့ဒီရှင်သန်ကြီးပြင်းတဲ့လူမှုအဖွဲ့အစည်းအတွက်လိုအပ်တဲ့ application တွေနောက်တစ်ခုကမြန်မာနိုင်ငံကလူတွေကြုံတွေ့နေရတဲ့အခက်အခဲပြဿနာတွေကိုဖြေရှင်းပေးနိုင်မယ့် application တွေဒါတွေသူတို့အဓိကရေးဆွဲတာရှိပါတယ်နောက်တစ်ခုကကျတော့ဟိုကျောင်းသားလူငယ်ဖြစ်တဲ့ကြောင့်သူက education နဲ့ပတ်သက်တဲ့ application လည်းအများကြီးဆွဲပါတယ်အဲ့တော့ဘလို application မျိုး user ဖြစ်နေဖြစ်တဲ့ကျွန်တော်တို့ကအဓိကထားပြီးတော့ကြည့်တာတော့သူတို့ရဲ့ခုနပြောထူးခြားတဲ့ idea ဘလို့ရှင်ဒီ application တစ်ခု user တွေသုံးတဲ့အခါမှာဘလိုမျိုးအဆင်ပြေမလဲနောက်တစ်ခုကဒီ application တစ်ခုကစကွက်ထဲကိုရောင်းနိုင်ချေရှိမရှိပြီးတော့သူတို့ဒီ commercial level ထိရောင်းနိုင်အောင်သူတို့ဘလိုမျိုးကြိုးစားနိုင်လဲဒါတွေကျွန်တော်ကကြည့်ပြီးတော့ကျွန်တော်ကအဆုံးဖြတ်ပေးတယ်ပြီးတော့နောက်ဆုံးအဆင့်မှာကျွန်တော်စုတွေအချင်းမြင်တာဖြစ်ပါတယ်ခင်ဗျာ2019ခုနှစ်အတွက်သင်တန်းသားတွေကိုတော့မန္တလေးကွန်ပျူတာတက္ကသိုလ်ကသင်တန်းသား88ယောက်နဲ့ရန်ကုန်ကွန်ပျူတာတက္ကသိုလ်ကသင်တန်းသား88ယောက်ကိုပထမအဆင့်အနေနဲ့သင်ကြားပေးမှဖြစ်ပြီးသင်တန်းကာလအတွင်းရက်လောက်ကိုပြပြီးဒုတိယအဆင့်အနေနဲ့သင်တန်းသားအယောက်30ကိုရွေးချယ်သွားမှဖြစ်ပါတယ်ဒုတိယအဆင့်သင်တန်းကိုတော့လာမယ့်နိုဝင်ဘာလအတွင်းရန်ကုန်ကွန်ပျူတာတက္ကသိုလ်မှာဖွင့်လှစ်သွားဖို့ရှိနေပါတယ်တင်လိုက်တဲ့အတွက်ကျမတို့ကလက်တွေ့ကျောင်းမှာတင်ထားတဲ့စာတွေနဲ့ဒီ training ပေးလိုက်တဲ့အခါကျတော့ကျမတို့ဒီလက်တွေ့ application development ထုတ်လုပ်တဲ့အတွေ့အကြုံတွေသူတို့အတွေ့အကြုံကောင်းနေရရှိသွားပါတယ်အဲဒီကကျတော့ဟို industry တွေလည်းအကျိုးရှိပေါ့နော်သူတို့တွေကိုယ်တိုင်ကလည်းဒီ academy နဲ့ industry နဲ့ကြားထဲမှာရှိနေ gap ကခြေသွားတယ်လို့ဆိုတာနောက်ပြီးတော့နောက်အလုပ်ကံခွင့်လမ်းတွေလည်းရပါတယ်လောက်ကန်ခွန်းလမ်းကလေးတွေကရမ်းများပါတယ်သူမျိုးအဲ့လိုလောက်ကန်ခွန်းလမ်းများတဲ့အပြင်နောက်တစ်ခုကသူတို့ဘာလဲဆိုတော့လောက်ကန်ခွန်းလမ်းမှာဝင်ရောက်တဲ့အခါမှာလည်းလောက်ခွန်းလမ်းမှာ ready ဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကသူတို့အဲ့လိုမျိုးလောက်ခွန်းလမ်းမဝင်မဲနဲ့ပဲသူတို့ကိုယ်တိုင်နဲ့ application တွေ develop လုပ်တဲ့ app တွေကိုထုတ်လုပ်တဲ့အဲ့လိုထုတ်လုပ်သူပေါ့ entrepreneur တွေလည်းဖြစ်လာတာကိုကျွန်တော်တို့ဒီတွေ့ရှိရတာပေါ့နော်ဒီ feedback ကြည့်တဲ့အခါကျတော့ကျွန်တော်တို့ဒီဒီကျွန်တော်တို့ရဲ့ဒီဘာ industry နဲ့ချိန်တဲ့ဒီ season တစ်ခုပေါ့ဆိုတော့ဒီ season လေးလည်းရှိပါတယ်ဒါပေမဲ့လက်ထက်အနေတစ်ခုပေါ့ဖြစ်ပါတယ်ဟုတ်ကဲ့တွေ့ကြုံရအများကြီးရပါတယ်ကျွန်တော်တို့ဒီ android နဲ့ပတ်သက်ပြီးတော့ကျွန်တော်အပြင်မှာလည်းသင်တန်းတွေပဲမတက်ဘူးကိုယ့်ကိုဒီလေးလာလေလေးလာလို့ကျောင်းကနေပြီးတော့ဒီ android သင်တန်းရှိရဆိုလို့ကျွန်တော်စာမဝင်ပြီးပြီးတော့ဒီကိုရောက်လာရောက်လာချိန်မှာလည်းဆရာတွေကတေးစာ guide လုပ်ပေးတယ်ဟိုဒီအဓိကတော့ကိုယ့်ကို success story လုပ်ပြီးတော့မှဒီຢာကြီးကရမှာဖြစ်ပါတယ်ဟိုသူများကမေးရင် तू ပြောပြလဲဟာပဲရမယ်ကိုယ့်ကိုအတိတ်တွေပြန်မရအောင်အဲ့လိုမျိုးဖြစ်တဲ့တော့ကျွန်တော်ကိုယ့်ကို success story လုပ်တယ်ဒါဒီမတိရဆရာတွေကိုမေးပါဒီသင်တန်းတက်လဲရတာဖြစ်တဲ့အတွက်ဒီကနေပြီးတော့ android အော် application ဘယ်လိုရရမှာကျွန်တော်တိလိုက်ရတယ်ပြီးတော့ကျွန်တော်တို့အပြင်ဘက်လောကလူတွေနဲ့တွေ့ရတာဒီနီးပညာဆရာတွေရဲ့ workshop တွေလာလုပ်ပြီးတော့ကျွန်တော်တို့သူတို့ရှိရာဘူးတွေ့ရတာရတယ်အဲ့တော့ကျွန်တော်တို့ဒီအလုပ်ပြီးရင်တော့အကြောင်းပြီးရင်တော့ကျွန်တော်တို့ကိုဘယ်မှာလုံးရင်အဆင်ပြေမယ်ကိုတို့ဘာဘယ်လိုတင့်တော်မယ်ဆိုတော့ကျွန်တော်တွေ့ကြုံရင်အများကြီးရလိုက်ပါဟုတ်ကဲ့ပါ success